တော်လိုင်းအင်အားစုတွေတိုက်ခိုက်သိမ်းပိုက်ရရှိထားတဲ့မြို့တွေမှာအုတ်ချုပ်ရည်ရန်နရာစတင်လေပတ်နေတာတွေရှိနေပေမဲ့ဒေသခံအများစုကတော့နေရက်ကိုမပြန်ရဲကြသေးပဲဘေးလွတ်ရာမှာသာတင်းရှောင်နေရတဲ့အခြေအနေရှိနေစေဖြစ်တယ်လို့ဒေသခံတွေနဲ့စစ်ရှောင်အကူအညီပေးနေတဲ့သူတွေကပြောပါဗျ။မြို့သိမ်းတိုက်ပွဲအောင်မြင်ထားတဲ့ဒေသတချို့မှာစစ်ကောင်စီဘာလုပ်နေလဲ။ဒေသခံတွေဘာတွေရင်ဆိုင်နေရလဲဆိုတာနဲ့ဘလို့စိုးရိမ်မှုတွေရှိနေရတယ်လဲဆိုတာကိုဒေသခံတွေကိုယ်တိုင်ပြောပြချက်တွေနဲ့အတူစူးစီးပြောပြပေးပါမယ်။ကျွန်တော်မောင်သိမ့်ပါခင်ဗျာ။မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ရဲ့တစ်တုံညာနှစ်ခုစစ်စင်ရေးစတင်ပြီးတဲ့နောက်နိုင်ငံတော်ဝန်မှာမြို့သိမ်းစခန်းသိမ်းတိုက်ပွဲတွေကြေကြေပြန့်ပြန့်ပေါ်ဆောင်လာပြီးနောက်ရှမ်းမြောက်၊ချင်း၊ရခိုင်၊စကိုင်း၊ကရင်နီပြည်၊ကယား၊ KNU ထိန်းချုပ်နယ်မြေအတွင်းကမြို့တချို့ကိုတော်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ရရှိထားတာဖြစ်ပါတယ်။အဲ့ဒီထဲမှာဆိုရင်ပြီးခဲ့တဲ့နိုဝင်ဘာလ6ရက်နေ့ကအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကချင်လွတ်မြောက်ရေးတပ် KIA ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ရရှိထားတဲ့စကိုင်းတိုင်းကောလင်းမြို့လဲပတ်ဝန်းပါတယ်။ကောလင်းမြို့ကိုအရက်သားတွေပြန်လည်ဝင်ရောက်နေထိုင်နိုင်ပြီဖြစ်ကြောင်း NUG ရဲ့ရေးပေါ်အုပ်ချုပ်ရေးဆိုင်ရာခရိုင်ပေါင်းဆက်ညှိနှိုင်းရေးအဖွဲ့ကနိုဝင်ဘာလ13ရက်နေ့ကထုတ်ပြန်ကြေညာထားပါတယ်။ဒါအပြင်ကောလင်းမြို့မှာပြည်သူ့အုပ်ချုပ်ရေးလုပ်ငန်းတွေစတင်နေပြီဖြစ်ကြောင်းကိုဒီဇင်ဘာလ3ရက်နေ့မှာ NUG အစိုးရကထုတ်ပြန်ကြေညာထားပါတယ်။ဒါပေမဲ့လက်ရှိမှာတော့ကောလင်းမြို့ထဲကိုအရက်သားတွေအ ਨੇ စုကသာဝင်ရောက်နေထိုင်တာနဲ့ဈေးရောင်းချတာတွေရှိနေပေမဲ့လွတ်လပ်စွာသွားလာနေထိုင်မရဲသေးသလိုမြို့ထဲမှာတိုက်ပွဲထပ်မံဖြစ်ပွားလာမှာကိုစိုးရိမ်မှုတွေရှိနေတယ်လို့အမည်မဖော်လိုတဲ့ကောလင်းဒေသခံတဦးကပြောပါတယ်။ပြောင်းသွားကြလို့လည်းရှိကြတယ်။ဒါပေမဲ့အများစုကမပြောင်းရကြဘူးပေါ့။အခုလည်းတည့်ရတိုင်းပဲလေလေရင်တွေကအများအားဖြစ်နေဆိုတော့ဟိုတချို့ကလည်းပြန်တယ်တချို့ကတော့လည်းဟိုရှောင်နေတော့မှာပေါ့အဲဈေးထဲမှာတော့အတိအနှံ့ဟိုဈေးရောက်ဈေးဝယ်လောက်တဲ့လူတွေတော့ရှိတာတွေ့ရတယ်ဒါပေမဲ့မြို့ထဲမှာကာဝေးအဖွဲ့တွေကလည်းလှုပ်ရှားသွားလာတာပေါ့ဟိုဒီသွားလာနေကြတာပေါ့မြို့ထဲဟိုဝင်ဝင်ရထားတာလည်းအရင်လိုလူလဲလူလဲလဲလဲတော့မဟုတ်သေးဘူးပေါ့နော်ဟိုကြောက်နေရတော့ပဲဘာလို့ဆိုတော့ဘယ်ချိန်မှာတိုက်ပွဲပြန်ဖြစ်ရမလဲအဲပြန်ဖြစ်မလဲပြန်ဖြစ်ချင်းဘယ်လိုမျိုးပဲဟိုအော်ပြန်ပြီးရှောင်တန်းရမလဲဆိုတာမဲအတိအနဲ့တတိနဲ့နေနေရတာပေါ့အဲလို့ပေါ့ဆေးရခန့်ရတာလဲမဲဆိုးရိမ်နေရတာပေါ့ဦးချင်းနေရဒါအပြင်ကောလင်းမြို့ပေါ်မှာမဏ္ဍပ်ပိုင်းဈေးတွေဖွင့်လှစ်တာရှိနေတယ်လို့ကုံစုံဆိုင်စတိုးဆိုင်စားတောက်ဆိုင်နဲ့ကျန်းမာရေးဆေးပေးကန်းတွေကအစဖွင့်လှစ်တာမျိုးတွေရှိနေပေမဲ့ပုံမှန်အခြေအနေအတိုင်းသွာလာလှုပ်ရှားနေတဲ့အခြေအနေမျိုးမဟုတ်သေးဘူးလို့ဆိုပါတယ်လက်ရှိစကိုင်းတိုင်းထဲမှာဆိုရင်တော့ကောလင်းတမူခမ်းဘတ်ရွှေပြည်မြို့တွေကိုတော်လန်ရေးမဟာမိတ်ပူးပေါင်းအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ထားပါတယ်။အလားတူရှမ်းပြည်နယ်မြောက်ပိုင်းမှာလည်းမြောက်ပိုင်းမဟာမိတ်သုံးဘွဲ့ကသိန်းဒီမြို့၊ကွမ်လုံ၊ချင်းရွှေရော၊ပန်ဆိုင်၊ကျူကုတ်၊မုံကို၊ကုန်းချမ်းမြို့တွေကိုတိုက်ခိုက်သိမ်းပိုက်ရရှိထားတယ်လို့စစ်ကောင်စီတပ်စခန်းကြီးငယ်ပေါင်း200ကိုလည်းသိမ်းပိုက်ရရှိထားတာပါ။အဲ့ဒီထဲကမုံကို၊ပန်ဆိုင်အပါဝင်မြို့တချို့ကိုအုပ်ချုပ်ရေးလုပ်ငန်းတွေလဲပတ်နေပြီဖြစ်တယ်လို့ကိုကန့်တက် MNDAA ပြောရေးဆိုခွင့်ရှိသူလီကြားဝင်းကပြည်ရင်းပြည်ပသတင်းဌာနတွေကိုပြောဆိုထားပါတယ်။လက်ရှိအဲ့ဒီဒေသတွေကိုတော်လိုင်းအင်အားစုတွေထိန်းချုပ်ထားနိုင်ပြီဆိုပေမဲ့မြို့ပြန်လည်ရရှိဖို့ကိုစစ်ကောင်စီဘက်ကအပြင်းအထန်ဝေဟင်ကားသာမကမြေပြင်ကနေပါလက်နက်ကြီးပစ်ခတ်မှုတွေရှိနေတာကြောင့်ဒေသခံတွေနေရက်ကိုမပြန်ရဲကြသေးဘူးလို့သိန်းဒီမြို့ကန်တို့ကပြောပါဗျ။အခုအချိန်ကသူတို့ကဟိုထိန်းချုပ်ထားပြီဆိုပေမဲ့အရက်သားတွေကဟိုအကောင်းဆုံးမပြန်မင်းကနေရက်ပြန်လို့မရသေးဘူးပေါ့နော်။ဒါပြလို့လည်းဆိုတော့အာတချို့မျိုးတွေကဟိုတိတ်ထားတယ်ဆိုပေမဲ့ဒီအာစကားစားဘက်ကနေပြန်ပြီးမှအာဒီလေရင်သုံးပြီးတော့အာဘုံကျဲတိုက်ခိုက်မှုတွေကနေ့စဉ်နဲ့များလုပ်နေတယ်။အာစကားစားဘက်ကလည်းလက်မလျှော့ဘူး။အာတိတ်ထားနိုင်ပြီးမြို့ကိုအာဒီသူတို့ရဲ့တပ်စခန်းတွေမြို့ထဲမှာမရှိတော့ဘူးဆိုတော့ညာလည်းပဲမြို့ပြင်မှာအာသူတို့ရဲ့တချို့တော့အခြေတပ်စခန်းတွေရှိနေတယ်။အဲ့ဒီအတွက်ကြောင့်လည်းဒီလက်နက်ကြီးသူတို့ရဲ့အခြေစိုက်တပ်ခန်းကနေလက်နက်ကြီးကိုပစ်ထည့်တဲ့ဟာတွေရှိရဲဒီလေရင်သုံးပြီးမှဘုံကျဲမြို့ထဲမှာဘုံကျဲတဲ့ဟာတွေရှိနေတော့ဒါကလူတို့တွေကပြန်ပြီးမှတခြားဒီရွာဒီဒီတို့ဒီဥတီယာမဲနဲ့ဒီဖြစ်ဆောင်ပြေးကြတဲ့ဟာတွေရှိနေတော့ပေါ့နော်အဲ့ဒါကိုလူတို့တွေဘက်ကတော့ဒီနေရာတွေကိုပြန်ပြီးမှအလုံးလုံးချွတ်ချွတ်အေးအေးချမ်းချမ်းနဲ့ပြန်နေရသည်ရှမ်းပြည်နယ်မြောက်ပိုင်းမှာတစ်တုံညာနှစ်ခုစစ်စင်ရေးစတင်ချိန်ကနေဒီဇင်ဘာလ6ရက်နေ့အထိအရက်သား103ဦးတေဆုံးက190ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တန်အမျိုးသမီးအဖွဲ့အစည်းကကြေညာထားတဲ့အချက်အလက်တွေကသိရပါဗျ။အ
အဲ့ဒီထဲမှာအသက်၁၈နှစ်အောက်ကလေး၁၈ဦးသေဆုံးက၁၉ဦးဒဏ်ရာရရှိခဲ့တယ်လို့အမျိုးသမီး၃၂ဦးသေဆုံးက၄၈ဦးကထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်အဆောက်အဦပေါင်း၂၆၄လုံးကလုံးဝပျက်စီးသွားတယ်လို့ဆိုပါတယ်။ဒါဟာစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သားတွေထိခိုက်သေဆုံးတာနဲ့နေအိမ်ပျက်စီးတာဖြစ်ပြီးလက်ရှိမှာလည်းအဲ့ဒီလိုမျိုးပစ်ခတ်မှုတွေရှိနေတာကြောင့်ဒေသခံတွေနေရက်ကိုမပြန်လာရဲကြတာဖြစ်တယ်လို့ဆိုပါတယ်။တဖက်မှာလည်းတစ်တုံညာနှစ်ခုစစ်စင်ရေးနဲ့အတူဂရင်းနီပြည်ကယားမှာလည်းမြို့သိမ်းတိုက်ပွဲတွေပေါ်ဆောင်နေပြီးအခုမဲဆက်မြို့နယ်တစ်ခုလုံးကိုဂရင်းနီပူးပေါင်းအဖွဲ့တွေကသိမ်းပိုက်ထားနိုင်ပြီးပြည်နယ်မြို့တော်ဖြစ်တဲ့လွိုက်ကောကိုထပ်မံသိမ်းပိုက်နိုင်ဖို့ပူးပေါင်းအဖွဲ့တွေဘက်ကအပြင်းထန်တိုက်ခိုက်နေတာလည်းဖြစ်ပါတယ်။အလားတူရခိုင်ပြည်နယ်ရသေးတောင်ပေါက်တော်မြောက်ဦးမောင်တော်ရခိုင်နဲ့ချင်းပြည်နယ်အစပ်ကပလောဝမြို့နယ်တွေမှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်ဖွဲ့အကြားထိတွေ့တိုက်ပွဲပြင်းထန်နေတယ်လို့မွန်ပြည်နယ်နဲ့ကရင်ပြည်နယ် KNU ထိန်းချုပ်နယ်မြေအပါအဝင်နိုင်ငံတော်ဝန်ကပြည်နယ်အများစုမှာထိတွေ့တိုက်ပွဲတွေပြင်းထန်နေတာလည်းဖြစ်ပါတယ်။ချင်းပြည်နယ်ဘက်ကိုကြည့်မယ်ဆိုရင်လည်းချင်းတော်လှန်ရေးမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကပြည်နယ်အတွင်းကနာရင်၊စုခွာ၊မကွေးအိမ်နူ၊ဝေဘူးလာ၊ရီကော်ဒါ၊လိုင်လင်းပီ၊ရေစွာမြို့ကိုတိုက်ခိုက်သိမ်းပိုက်ရရှိထားပါတယ်။ချင်းပြည်နယ်မှာဆိုရင်မြို့နယ်၉ခုရှိပြီးမြို့နယ်၉ခုအတွင်းမှာမြို့ပေါင်း၁၁မြို့ရှိတဲ့အနက်ချင်းတော်လှန်ရေးမဟာမိတ်တပ်ဖွဲ့တွေကမြို့ပေါင်း၇မြို့ကိုထိန်းချုပ်ထားနိုင်တဲ့အတွက်ပြည်နယ်တစ်ခုလုံးရဲ့၈၀ရာခိုင်နှုန်းကျော်ကိုထိန်းချုပ်ထားနိုင်တဲ့အနေအထားလည်းဖြစ်ပါတယ်။ဒါအပြင်ချင်းပြည်နယ်အတွင်းမှာရှိတဲ့စစ်ကောင်စီလက်အောက်ခံရဲစခန်းတပ်ရင်းတပ်စခန်းအများပြားကိုလက်လွတ်ခဲ့ရတယ်လို့အရာရှိစစ်တီယာနဲ့ချီလဲအိန္ဒိချင်းအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးခဲ့ရတဲ့အထိစစ်ကောင်စီဘက်ကအထိနာစီခဲ့ပါတယ်။ဒီလိုမျိုးတော်လိုင်းအင်အားစုတွေထိန်းချုပ်ထားတဲ့မြို့တွေကိုပြန်လည်ရရှိဖို့နဲ့မြို့သိမ်းတိုက်ပွဲဆင်နွှဲနေတဲ့မြို့မကြဖို့ကိုစစ်ကောင်စီဘက်ကမြေပြင်ဝေဟင်ကနေအပြင်းထန်ပြန်လည်ခုခံတိုက်ခိုက်နေတဲ့အနေအထားမှာရှိနေတယ်လို့ဆိုပါရယ်။ဒါအပြင်ထိတွေ့တိုက်ပွဲပြင်းထန်နေတဲ့မြို့နယ်တွေနဲ့တော်လိုင်းအင်အားစုတွေထိန်းချုပ်ထားတဲ့မြို့နယ်တွေမှာဆိုရင်စစ်ကောင်စီဘက်ကဖြတ်လေးပြတ် Focus Operation စနစ်ကျင့်သုံးတာရှိနေတယ်လို့ဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေကအစဖြတ်တောက်ခံထားရတယ်လို့ဒေသခံတွေကပြောကြပါရယ်။ဒါကြောင့်အဲ့ဒီဒေသတွေမှာကုန်စည်နှုန်းအစမတန်ကြီးမြင့်တာအခြေခံစားတောက်ကုန်စည်နှုန်းတွေဝယ်ယူရခက်တာတွေနဲ့စားနေရိတ်ခါပြက်လက်မှုတွေကြုံတွေ့နေရတယ်လို့ဆိုပါရယ်အခုကကုန်စည်နှုန်းတွေကအရန်မြင့်နေဒီစီးသေးတွေကလည်းအလူရက်နဲ့အတက်လာတယ်စီးတွေကိုလည်းအလူရက်နဲ့ပြက်ဒီဝယ်ကြတယ်ပေါ့နော်အခုဆိုရင်ဒီရှမ်းမြောက်မှာရှိတဲ့မြို့တော်တော်များများကိုဒီ internet line တွေလည်းတော်တော်လေးဖြတ်တောက်ခံရတဲ့နေသားမျိုးမှရှိရဲဒီ land down တွေကလည်းပိတ်တဲ့နေသားမျိုးမှဖြစ်တယ်ပြည်ပုံသေးနှောင်းတွေအတကုန်တက်တယ်ပြင်ဆန်သေးတွေကလည်းပြန်ပြီးတော့ပြန်တက်လာတယ်ဒီတစ်ပတ်အတွင်းမှာပေါ့နော်တချို့မြို့နယ်မှာဆန်သေးက2သိန်းတချို့မြို့နယ်မှာဆန်သေးက3သိန်းကျော်တယ်တချို့မြို့နယ်မှာကျတော့3သိန်း900လောက်ရှိရဲပေါ့နော်အဲ့ဒီနေသားမျိုးမှဆန်သေးကလည်းပြန်တက်လာတဲ့နေသားမျိုးတွေရှိရဲISB မြန်မာရဲ့နိုဝင်ဘာလ28ရက်နေ့ထုတ်ပြန်ချက်အရအာနာသိမ့်ပြီးနောက်နိုင်ငံတော်မှာတိုက်ပွဲနဲ့လက်နက်ကင်ပရိပခ္ခတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့သူ၄သန်းကျော်ရှိပြီးအဲ့ဒီထဲက3သိန်းကျော်ကရှမ်းပြည်နယ်မြောက်ပိုင်းမှာတစ်တုံညာနှစ်ခုစစ်စင်ရေးစတင်ပြီးတဲ့နောက်ထွက်ပြေးတိမ်းရှောင်နေရတာဖြစ်ပါတယ်။ DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook Page နဲ့ YouTube Channel တို့မှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ခင်ဗျာ။